ချိန်တိုင်းတိုင်းလူတွေအားလုံးကဒီလမ်းပဲတော့ကြမှာလीเนาะဒါပေမဲ့ကိုအောင်မြင်နိုင်ကိုပြောမိရောသိစေချင်တယ်ထပ်ပြီးတက်တည်များကြီးရှိနေစေချင်တယ်ဖြစ်လို့အော်ဒါကတော့ရှင်းနေရှိမှာလည်းမရှင်းနေမရှိဘူးစာဆုထားရေးစာရမှာပေါ့တော့ဒီလိုမျိုးဖြစ်လာခဲ့လို့ရှိရင်ဖေမီအကြီးကအဖေကကိုယ့်ရဲ့အိမ်မက်ကိုဘေးချလိုက်ပြီးတော့ဆွတ်လို့ပြီးတော့သူ့ရဲ့အိမ်မက်နောက်ကိုပဲလိုက်ပြီးအားပေးလိုက်ပါလို့ဘာလို့လဲဆိုတော့အဲ့လိုမျိုးပဲနဲ့အရန်ဖြားပေးလို့ရှိရင်သူလည်းပျက်စီးသူ့ရဲ့အိမ်မက်လည်းပျက်စီးကိုယ့်ရဲ့အိမ်မက်လည်းပျက်စီးပဲတခုမှမအောင်မဖြစ်တော့အဲ့တော့သူအောင်မြင်တော့ကိုကကျင်နေလိုက်ကျေးဇူးတင်ပါတယ်23 မှတ်တဲ့လေးကတော့အမြဲတမ်းသူ့ကိုပေါ့နော်မွေးနေ့တိုင်းမွေးနေ့တိုင်းတော့မွေးနေ့လေးလုတ်ပေးတာပေါ့ဒီနေ့ကတော့သူ့ရဲ့ surprise ကတော့အကြီးကြီးပေါ့သူ့ချစ်တဲ့ဆရာဝန်လေးနောက်တော့ make up ကုမ္ပဏီကပေါ့နော် MyCES Plastic Kim Plastic ဆရာဝန်လေးက sponsor ပေါ့နော်သူ Bamster ကြတော့အတားပေါ့နော်အဲ့တော့ပို့ပြီးတော့ဝင်းတာတာပေါ့အနေနဲ့မွေးနေ့လက်ဆောင်ကတော့အထူးမလို့လေသူအန်ဒီအချိန်ပြည့်နေနေကြွတွေနေပေးနေတယ်သူရဲ့လိုအပ်ချက်တွေကိုအန်ဒီအများတန်းဟိုစက္ကန့်မိနစ်မချပေါ့နော်ပြောရမယ်ဆိုရင်အသက်ရှူနေတာတော့သူ့အတွက်ဖြည့်ဆည်းပေးနေရတယ်ပေါ့ကျင့်နေတယ်ပေါ့နော်အဲ့ဒီတော့ကတော့ဝင်းနစ်လက်ဆောင် surprise အကြီးကြီးပဲလို့ပဲအန်ဒီကပြောသူ့အတွက်ဘာမှလူလေသေးမရှိအောင်အန်ဒီကဖြည့်ဆည်းနေရတော့ဒီလိုပဲမွေးဝမ်းအမှတ်တရဆိုတော့ခက်ခက်ခက်ခဲတော့ဘာမှတော့မရှိပါဘူးตุ๊กแกลีเนี่ยตุ๊กบ่เลยจ๊ะมายคือว่าเจ้าจ๊ะมายก็ฉุฉาเลยပြောมั้ยဆိုရင်တော့โอ้ไม้ดุโลပဲมวยล่ะขึ้นอ่ะပဲมันได้สาวไปอยู่ยาเลยครับชิชิบินตาเลยย้ายไปอ่ะสกาตะไปอ่ะปูอ่ะตัวเนี่ยดีเลยปูเลยครับเออไอ้ว่าป้าเนี่ยยุติเนี่ยนอกตาเลยตู้เนี่ยโหอาเนจักรตะคู่สิเลยบาแล้วสรุปเมนคลีนี่เนี่ยกะซ่าอ่ะမင်းကလေးတွေနဲ့ကစားအဲ့မင်းကလေးတွေစိတ်လုံရင်တော့ကောင်းကြပါတယ်စိတ်မလို့တဲ့ခါကျရင်သူ့မပေါင်းကစားဘူးတော့အဲ့လိုမျိုးပြောတယ်သူကငိုတယ်ဖေကြီးလိုက်ပြောပေးဟိုသူမျိုးသူတို့ကမကစားချင်ဘူးပြောတယ်အာနဲ့ကိုရက်နှစ်ယောက်ကလုံးစင်းဟိုအဲ့မုတ်ဆိုင်ဆိုင်မှာဝယ်အဲ့ကလေးတွေကိုမုတ်တွေအများကြီးဝယ်ပေးပြီးတော့အဲသူ့နဲ့ကစားပေးပါဟဲ့အဲ့လိုမျိုးပေါ့နော်သူဖြစ်ချင်တာဟိုလုတ်ပေးရတယ်ဆိုတော့လွယ်တော့မလွယ်ဘူးလေဟို main claim ဟုတ်တဲ့ခါကျတော့ main claim တွေနဲ့ပြန်ရတဲ့ခါကျတော့နည်းနည်းအခက်အခဲတွေရှိတယ်ပြီးတော့လည်းခု university ဟိုဘောသူတို့52ယောက်ပြိုင်နေအဲ့ပြိုင်တဲ့ကလေးတွေ52ယောက်လုံးကလည်းသူ့ကိုလက်ခံနေခင်ကြတယ်ပေါ့နော်ကိုကတော့စိုးရိမ်နေရပြီဒါပေမဲ့အဲ့ university အဖွဲ့အစည်းရဲ့အကုန်လုံးကပဲပေါ့နော်အကြီးကဲတွေကလည်းသူ့ကိုလက်ခံတယ်ဟိုလက်တွဲလဲခော့တယ်ပေါ့နော်အဲ့ဒီအတွက်ကလည်းအန်ဒီတို့ကကျေးဇူးတင်ပါတယ်ဝင်လဲဝင်တာပါတယ်အဲဇင်တော့တွေးမိခဲ့လာတော့ကိုတွေးမိခဲ့တာတမျိုးလေဒါပဲဖြစ်လာတာတမျိုးပေါ့ဒါတော့မတက်နိုင်ဘူးလေအဲပြောရရင်တော့ကိုယ့်အိမ်မက်နဲ့တွေ့အိမ်မက်ဆိုလို့ရှိရင်တွေ့အိမ်မက်ကိုပဲကိုကဦးစားပေးလိုက်တဲ့သဘောပေါ့နော်ဒါလက်တွေ့နေနေရတဲ့အရာဒါတော့အခုဆိုဒါအောင်သူအောင်မြင်မှုတော့ကိုတောင်ထိတ်မှာရှိတဲ့အောင်မြင်မှုရောက်ဖို့ဆိုသူအခုတောင်ကျေကိုစတက်တက်တဲ့ခြေတန်းစတက်ပြီးတော့အဲ့ဒါဘောလေးတော့တက်အောင်ပါเนาะအဲ့လိုမျိုးပါလေအဖေရဲ့ချစ်ချင်းမြတ်သားကြောင့်ရင်းထဲမှာပဲရှိရလေထုံမပြတတ်ကြအောင်ဖေးတော်တော်များများအဲပပိုင်းရဲ့ခုနောက်ပိုင်းထုတ်ပြတတ်လိုက်ပို့ပြီးတော့ဟိုသူတို့ဖြစ်စီဖြစ်စီတဲ့ဆန္ဒမျိုးပို့ပြီးတော့အောင်မြင်နေတဲ့ဖြစ်စီမျိုးပေါ့အကျွန်တော်ကတော့ခင်းရောက်ပါလေတော့ကတော့သူကခင်းရောက်မှာဆိုတော့ဒီကလေးတွေသူ့အတူအောင်မြင်ပေါ့ရောဖြစ်ပြီးကြံခဲ့စီရှင်တော့အဲ့လိုလေးပေါ့ကိုယ်ဒါသမီးမိတို့ပင်ပြောင်းလဲနေဖြစ်စေတာမျိုးပေါ့နော်။ဒါကြောင့်ရောက်ရဲ့ဒါသမီးကထားလိုက်မပြောင်းလဲစိတ်ကဘယ်လိုမျိုးလေးရှိလဲ။အဲ့ဒါတော့မပြောင်းလဲပါဘူး။ဟိုသွားသူဘလိုပဲဖြစ်ဖြစ်ပေါ့လေ။အာယောက်ျားလေးပဲဖြစ်စေမိန်းကလေးပဲဖြစ်စေသူကဒါသမီးကဒါသမီးပါပဲ။ဘလိုမျိုးဖြစ်စေဆိုတော့ဟိုသူအဓိကတော့သူဖြစ်စေတဲ့ဆန္ဒနဲ့ဟလား။ဟိုအောင်မြင်မှုဘာဖြစ်စေလဲသူဖြစ်စေတဲ့ဟာပဲကျွန်တော်ကနောက်ကနေစပိုးရင်ပြေးဖို့မရှိရလေအဲအဲ့လိုလေးပေါ့
ဒီလိုတကလုံးနေရာကြီးပဲမိုးတော့မကြွားမကြွားတော့ကြောင်းမဟုတ်စနာကိုဖေးပြောတော့ပေါ့เนาะဖေးတို့အဲ့လိုဒါပေမဲ့အချိန်တန်ကြာလူကြီးအားလုံးကဒီလမ်းပဲသွားကြမှာလीเนาะဒါပေမဲ့ကိုရက်တည်နေတဲ့အချိန်တွေမှာဖေးရောမေရောရှိနေစေခြင်းတွေကိုအမင်နာရီကိုဖေးရောမေရောသိစေခြင်းတွေဆက်ကကြောက်လိုပဲဖြစ်ဖြစ်အာဒါကိုဆက်ဆခြင်းလုံးနိုင်တဲ့အချိန်မှာပြောင်းမရောရဲ့ရှေ့မှာရောသူအားလုံးရဲ့ရှေ့မှာဝင်မမမမရက်တည်ပြီးတော့ဟိုအားလုံးလက်ခံနိုင်တဲ့လူကြောက်ဖြောင်းဝင်အကောင်းဆုံးစူးစမ်းပြခြင်းတည်းဆက်ခါကြောက်ဟိုဟဲ့ပြီးရက်တည်အများကြီးရှိနေစေခြင်းတည်းဖြစ်လို့အော်ဒါကတော့ရှင်းနေရှိမှာလည်းမရှင်းနေမရှိဘူးစာစုထားရေးစာရမှာပေါ့တော့တော်တော့တော်တော့တော်တော့အဲကျောင်း56တော့ပါပြီးခဲ့တဲ့နှစ်ငါးလဝင်းနဲ့လေးဖြန်းသွားတယ်လေးဖြန်းသွားတာဟုတ်တယ်ဒီစမ်းနဲ့ကြံသွားတယ်ဘူးစီးရီးပါတက်တာလားအဲတောက်နေပါလေတက်တာသွားတယ်ဒါဖတ်ရည်လေးပါလေအားကြီးမှမငယ်ဟာဘူးကလုံးနေနဲ့တိတ်ကြားလည်းမရှိဘူးဘူးဒါကြားလေအင်းပပိုင်းနေရာကျောင်းအရင်ကအိမ်မှာဆိုရင်အဲ့လိုအနေတိတ်မစိတ်ဘူးမစိတ်ဆိုတာဟိုငငယ်ဝအနေစိတ်တယ်ပေါ့နော်နည်းနည်းကိုမင်းကလေးလိုနေလားပပိုင်းလည်းမင်းကလေးလိုနေတာနည်းနည်းအနေနည်းနည်းကျဲကြရပေါ့နော်အနေနည်းနည်းကျဲအမှန်နောက်ပိုင်းဒီအမရှင်နီဘတ်စတဲ့နေ့ချိန်မှာရောဒီဝင်ဒီ operation လုပ်တဲ့ချိန်မှာပပိုင်းအမီပပိုင်းရောမမရောအိမ်မှာအစင်းုံမှာပေါ့နော်အမြဲတမ်းတိုက်ဆောင်နေစင်းုံဆောင်နေဟိုတယ်ကျောင်းပြီးတော့အညော်ရှောင်လို့ရှိရင်လည်းပပိုင်းကိုယ်ရင်လိုက်လာတယ်တင်မလားဟုတ်ပို့ပြီးတော့အော်ပြအရင်ကတည်းကအဲငါပြငါ့ကိုစကောချစ်ရလာပါတယ်မလားဒါမဲ့အဲ့လိုမျိုးအသေးစိတ်ပပိုင်းကိုကြည့်ရလို့ရှိရင်သူကနည်းနည်းအေးရခါကျတော့ဟိုအဲ့လိုမျိုးချစ်ရင်တော့မသူကထုတ်မပြောထုတ်မပြောဒီတိုင်းပဲသူကသူရုပ်တည်နေနေအဲသူစချင်စရတယ်အဲ့လိုဆိုတော့ကျတော့အခုလိုမျိုးပို့ပြီးချစ်ပြပေးရတဲ့ကြောင့်တကယ်တည်းကျေးဇူးတင်တယ်ဝမ်းလည်းဝမ်းသာရဲ့ပြီးတော့ဆန္ဒပြောလို့ပေါ့နော်ဘဘရောမမရောကိုဒီထက်ပို့ပြီးလဲအမနာပြောရင်ရှားကျွေးရှင်တည်းရဲ့အခုမှကိုကပတ်စံရှားနေချင်းချိန်ဆိုစာရှားဝတ်လို့တုံးမဲ့ရှိသေးရဲ့ဆိုတော့ဟိုအများကြီးပတ်စံနေအပ်ပြီးတော့ဟိုရှားကျွေးရှင်တည်းရဲ့ဒီလို lifestyle မျိုးများဒီလိုမိဘမျိုးရရဲ့ဆိုဝင်တော့ကဘုရားသစ္စာတန်အများကြီးဟိုအရန်ဟိုတမိုးထားရတဲ့လူတွေပေါ့နော်ဆိုရင်ခါကျတော့ဟိုဝင်ရောအားကြပြီချစ်ခင်ကြရဲ့သူရဲ့အရှိမမမမရက်တည်ပြီးရဖင်းနေပြီလို့ဖြစ်နေခါကြတော့ဟိုတကယ်ပြဆိုရှယ်မှာမအောင်ဝင်ကုန်ဝင်တာပိုကြောက်တယ်ဆိုတော့လိုပဲဖြစ်ပေါ့ဘေရောဘေရောညာကြီးလဲပိုချစ်တယ်ညာကြီးလဲစူးစမ်းတော့ဘယ်လိုပြတာဘာလို့ဒီလိုကြီးနေဆန္ဒအများကြီးပေါ့လုံပေးချင်တာကအခုဒီပြိုင်ပွဲဟိုအရင်ကလည်းကိုကိုလေးတရားအဲ့လိုလောဘမရှိဘူးလို့ချင်တာအရင်ကတကယ်ကိုကိုအရင်လောဘမရှိဘူးရွှေမရှိလဲနေတတ်တယ်ငွေမရှိလဲနေတတ်တယ်ဝင်ရဒါပေမဲ့အခုကိုလုံနိုင်တဲ့အချိန်လေးမှာအမေကိုအဲ့လိုရွှေလေးစင်ကျင်တဲ့ပပိုင်းကိုဆိုလဲအဲ့လိုပေါ့တင်မလားသူတွက်အသုံးစရိတ်လေးဖြစ်ဖြစ်အဲ့လိုပေါ့နော်ဟိုအလူတန်းတွက်လေးဖြစ်ဖြစ်အဲ့လိုလေးငွေသားလေးပေးပြီးတော့ကတော့ချင်တဲ့အဲ့လိုစိတ်လေးပို့ဖြစ်လာတဲ့ခါကျတော့နောက်ပိုင်းပို့ပြီးပတ်စံပို့ရှာဖြစ်မယ်တင်တယ်ကျေလို့ဖြစ်လာခဲ့လို့ရှိရင်ချင်းမီအကြီးကအဖေကသူ့ရဲ့အိမ်မက်ကိုဖေးချလိုက်ပြီးတော့ဆွတ်လို့ပြီးတော့သူ့ရဲ့အိမ်မက်နောက်ကိုပဲလိုက်ပြီးအားပေးလိုက်ပါလို့ဘာလို့လဲဆိုတော့အဲ့လိုမျိုးပဲနဲ့အရန်ဖီအားပေးလို့ရှိရင်သူလည်းပျက်စီးသူ့ရဲ့အိမ်မက်လည်းပျက်စီးသူ့ရဲ့အိမ်မက်လည်းပျက်စီးဘယ်တစ်ခုမှမအောင်မဖြစ်တော့အဲ့တော့သူ့အောင်မြင်တော့ကိုကကျင်းနေလိုက်တခြားမိဘတွေလည်းဒီလိုမျိုးကြုံလာလို့ရှိရင်ပေါ့လေဟုတ်အားလေးပြောရစမ်းဦးရဲ့ဆန္ဒဦးရဲ့စိတ်တော်ရတာကိုနော်ပြောပါအားလေးကိုကမိဘနေရဆိုတော့ကိုဖြစ်စင်တာတော့အများကြီးပေါ့လေဒါပေမဲ့သူဖြစ်စင်တာကိုပဲဦးစားပေးလိုက်တာအကောင်းဆုံးဖြစ်မယ်လို့ထင်ပါတော့အခုလက်တွေ့လည်းဦးတို့ကအဲ့လမ်းကြောင်းလေးတော့တွားနေဒီတရာအခုဒါကျွန်တော်ပြောဆိုတော့လမ်းသာလေးပဲရှိတယ်အဖော်ပြတာဝမ်းသာပါတယ်ဝမ်းသာပါဟိုဝင်းရံပေးတဲ့လူတွေကိုလည်းကျေးဇူးတင်တယ်အဝင်ကိုလေဝင်းရံပေးကြတဲ့လူတွေအကုန်လုံးကျေးဇူးတင်တယ်ဟိုဘာလို့လဲဆိုတော့ဒီပြိုင်ပွဲတစ်ခုကလည်းအဲ့လိုမျိုး
ဟိုဖန်နေရှိမှလည်းအဆင်ပြေမှာလေအဲ့တော့ဟိုဒီထက်မကအားပေးကြပါဦးလို့နောက်ပြီးတော့လည်းဝင်းရံပေးကြပါဦးအခုလိုမျိုးအားပေးကြတာဝင်းရံကြတာအားကြီးကျေးဇူးတင်ပါတယ်နောက်တော့လည်းဆက်ပြီးအားပေးကြပါလို့အရန်ပေါ်အများကြီးဝင်းတွက်ဒီနေ့လေရဘရောမမေးလို့ရမယ့်အရာမျိုးလည်းမဟုတ်ဘူးပြောကိုစူးစမ်းရဲ့အရာလေးအရာထင်တယ်လို့လည်းဝင်နေနေမြင်တယ်ပြောဒီလိုစူးစမ်းမှုအရာထင်မှုဆိုတော့လေဝင်ရင်တော့မှဝင်ကို LGBT တိုင်းဝိုင်းအောင်လို့ချစ်ခင်ကြတဲ့လူအားလုံးရှိလို့တော်တော်မှုဝင်နေတဲ့ညီလေးရလာပါတော့အဲ့တော့တိုးအနေနဲ့လည်းအပိတ်မှုကိုဝင်နေတဲ့တမိုးထားပြီးတော့ဒီထက်များလေးလည်းပူစူးစမ်းပါမယ်လို့ပြောဒီ final မှာလည်း placement ကောင်းကောင်းလို့တကူရအောင်ဝင်နေတဲ့ညီလေးစူးစမ်းပေးသွားပါမယ်လို့ပြော